ဒါလေးကိုစားပြူလဲဆိုတော့အဲ့ဒါကတတလုံးမဖြစ်ခဲ့ရတဲ့အရာလေးဖြစ်တာဒီဘက်ကမှလူအားလုံးကသူတို့တတလုံးမဖြစ်ခဲ့ရတဲ့အရာတွေကိုသူတို့ပြန်လွမ်းကြတယ်သူတို့ခေါ်တော့ဒီခီးတွေမသွားခဲ့ရဘူးအခုသွားကြတယ်အရင်ကအဆက်တော်တွေပြတ်ခဲ့ကြတယ်အဲ့မှာဖုန်းတွေပြောကြတယ်တယောက်တော့ပြန်ဆက်တော်ကြတယ်အဲ့ Facebook တွေပေါ်လာတယ်အတိပေါ်မှာအဲ့ဒါကြီးအားလုံးကအခုဆိုရင်ကြည့်သူတို့တစ်ချိန်နားတော့လဲဖောင်းတွေဖတ်လို့ရှိရင်သူတို့အစ်စ်တွေမပြောဘူးအစ်စ်တွေကတော့နားတော့ဒါပေမဲ့သူလွားတာအဲ့လိုအခိုင်ထူးလို့သူပြောမယ်သူမောအောင်လို့ပြောမယ်ဟာလုံးဝအနှစ်နဲ့ဆက်တော့သူလှမ်းပြောလိုက်တယ်ဘာကြောင့်လဲအဲ့အချိန်တုန်းကသူကခက်ခဲနဲ့ဓာတ်ထောင်ခဲ့ရတာဒီနေ့မှသူတို့လွယ်လကူဒေါင်းလောက်ဓာတ်ထောင်မယ် YouTube ကဓာတ်ထောင်မယ်အဲ့ Memory Stick နဲ့ဓာတ်ထောင်မယ်ကားလောက် CD နဲ့ဓာတ်ထောင်မယ်အဲ့လိုအဲ့တတူးကလည်းအဲ့ဟာပဲအရင်တော့ငယ်ငယ်တော့ကိုယ့်ရှေ့အကူတွေဦးလေးတွေအဖေတွေအဲ့လိုမျိုးတွေပေါ့ကြက်ွက်တဲ့လူတွေတောင်းဝင်ကြက်အဲ့ခက်ကလူတွေကိုအားကြပြီးတော့အဲ့ဒီတစ်ခုချင်းပြန်လာပါတော့ easily ဆိုလို့ရှိလို့ရှိရင်လူထိုးထိုးပေါ့ထိုးပဲဆိုတော့အကြာကြီးပေါ့လေစင်ပါစင်ပါလဲဆိုတာနံပါတ်1စိတ်ဆက်လာပေါ့လေဒါဘာလို့ဆိုးချင်တာလဲနံပါတ်2ကြတော့လက်ရပေါ့လေဒီတိုင်းရပါလားမရဘူးလားပေါ့နော်မရမှထိုးတာအကောင်းဆုံးပဲလေအဲ့တော့ easily ထိုးတယ်ထိုးတော့ရှေ့ရလူတော့မြန်မာထိုးကြတယ်အခြေသလုံးမှာထိုးတော့အဲ့ကဘာကြီးဆက်ပြောကြလဲဆိုတော့လေအတားထိုးပြီးလို့ရှိရင်အဲ့အဲ့လူကအိမ်ပြန်မရောက်တော့ဆိုတဲ့ဟာမျိုးပေါ့လေအစီထိုးပြီးတော့မှသွားနေတာပေါ့လေအဲ့လိုမျိုးဟိုအိမ်ပြန်မရောက်တဲ့ဟာပေါ့လေဟိုအဲ့တခုပေါ့ဒါပေမဲ့စိတ်ထဲမှာအဲ့ဒါပေါ့ဟိုခိုင်ထွက်အစီတစ်ချက်ရလဲရှိဟိုအစီဆိုတာဟိုဂီတနဲ့ပူဆော်တယ်ပေါ့နော်အဲ့လိုနောက်တစ်ချက်ကျတော့အစီထိုးလို့ဆိုလို့ရှိရင်တို့ကဒီခြေသလုံးပဲအဆင်ပြေတယ်ဘလို့ကအကြောကုန်းလို့လက်မောင်းလို့ဘလို့ကအဆင်ပြေဘူးသူဒီအလှရလိုက်အရှင်နဲ့သူယူထားတဲ့ပြက်နဲ့ဆိုတော့အဲ့ဒါပဲအဲ့အစ်စလီဆိုတာကလည်းဒီ1980 90ကျဒီအရေးခင်မတိုင်ခင်800တခေပေါ့အဲ့ကာလကလူတွေရဲ့ခြေထောက်တွေကိုကျွန်တော်လက်ကြည့်တော့ကတွေ့ရသူ့ရဲ့အိမ်မက်လန်ခီပေါ့ဒီဂျိုရဲအရင်ထိုးတာအစ်စလီကနောက်ပါအတိတ်ဆက်သမှုကြာဆိုတော့ဆက်ဆက်သွားတယ်ဘာကြောင့်လဲဆိုရင်ဒီနှစ်ခုကဒီဟိုကျွန်တော်ကတက်တူးထိုးလို့ရှိရင်အရင်စိတ်ကူးထားတာဟိုဘေးအောင်အရင်ထိုးလိုက်မယ်ပြီးလို့ရှိရင်ဘေးအောင်ဆက်လာမှာပေါ့နောက်တစ်ချက်ကြောက်ရှိထိုးလို့ရှိရင်လည်းဆင်းသားတယ်နောက်တစ်ခုထိုးလို့ရှိရင်နောက်တစ်ခုကအခက်မတွေ့ရအောင်ဆိုပြီးတော့ကိုယ်စိတ်ကူးမှရှိပြီးသားလေဘာလို့ထိုးအဲ့တော့အဲ့အတွက်နေရာခြံထားမှုတွေအကြောင်းရွေးချယ်မှုတွေအသေးစိတ်ရွေးချယ်မှုတွေရှိတယ်ဒီဂျိုကြီးကိုလုံးဆိုလို့ရှိရင်အဲ့လိုပဲဟိုအဲ့တော့ဆက်ကဂျိုကကိုလုံးမဟုတ်တော့ဘူးတလုံးကဂျိုမဟုတ်ဘူးပေါ့နော်ဂျိုရှိရတယ်ပြက်ပြက်သွားပြီးပြောတယ်နောက်တယောက်လည်းအဲ့လိုမဟုတ်ဘူးအသက်ကိုထပ်ပြည့်ရှိတယ်ပေါ့နော်အဲ့တော့ဂျိုးက၈လုံးလား၃လုံးထပ်ပြည့်10လုံးလားပေါ့နော်ဟိုအဲ့လိုပေါ့နောက်တစ်ချက်ကတော့ဟိုအဲ့လိုကြီးကြီးကျယ်ကျယ်ခံလာပြောမှလို့ရှိရင်အဲ့လိုပေါ့ဖျားရှင်လက်ထက်တုန်းကဒီဆန်အပြည့်ကျန်ရတဲ့ရဟန်းတစ်ပါးခီးသွားတယ်ပေါ့နော်ခီးသွားတော့စက်ကြဝဲအဆုံးရှိရမှာပေါ့နော်သူ့မှာဒီသွားတဲ့အလှည့်နှုံးလေးရှိတယ်သူ့တော့သူ့မှာဇာမိညာရှိတာသူသွားကြည့်မှာပေါ့နော်သွားကြည့်မှာသွားကြည့်လို့သူ့ရဲ့ဟာနဲ့ဆိုတော့သူရောက်မှာပေါ့သူသူအဲ့စိတ်နဲ့သူသွားတာဒီဗုဒ္ဓဆက်ကြော်ကအဆုံးမရှိဘူးဆိုတဲ့ဟာကိုဟောတော့သူသတ်သက်ချင်တာသွားသူတခုတခုသွားတယ်အနည်းဆုံးလာနေပြီးတော့သူလမ်းခင်းပါနေမယ်သူအသက်ကုန်ဆုံးသွားတယ်ပေါ့နော်ဆက်ကြော်ကအဆုံးမရှိဘူးသူဂျိုးတခုတခုသူအလှည့်နှုံးလေးသွားတယ်ဟိုအဲ့လိုပဲအဲ့လိုစိတ်ကူးတွေလည်းပါတယ်တကယ်လို့ဆက်ကြော်ကခီးသွားတယောက်ပေါ့လေဟိုအဲ့ဟာလဲပါတယ်နောက်တစ်ချက်ကြတော့ဟိုကျွန်တော်ကတခုပေါ့လေဟိုအဲ့ဒါလည်းဟိုစာရုံဖြစ်သွားတာပေါ့ဒီညမှာတော့ဟိုတခုဆိုလို့ရှိရင်အကဘာကြီးပေါ့နော်အလကဘာပေါ့တော့အလုံးအင်္ဂါဂျိုးလောက်ပေါ့ပြောဟိုအဲ့လိုအဲတော့ဟုတ်မင်းတို့ကြိုက်တော့ပဲခီးသွားတော့ကြိုက်တော့ပဲလှည့်လှည့်လေအဲ့ဂျိုးကြီးကတော့ငါချစ်တော့မှာပဲရှိတယ်ပေါ့ငါရောက်ပြီးသားဆိုတဲ့ဟာမျိုးပေါ့လေဒီထဲမှာပဲရှိနေမှာပေါ့တော့မင်းတို့ခီးစရာပေါ့တော့ဟိုဟိုအဲ့ဒါတခုအဲ့ဒါတော့မကောင်းဘူးပေါ့လေအဲ့စိတ်ကတော့အဲ့အတွေးနဲ့လည်းအလိုပါတယ်ဒီမှာကျောကုန်းမှာကဘာကြီးထုံးမှာဆိုတော့ငွေရစိတ်ကူးရှိပြီသားတခုပဲကဘာရဲ့အရွယ်စားကိုအရွယ်စားဆိုတော့ဒီအလုံးတစ်လုံးကြောပြစ်ဆိုတဲ့ဘလုံးကအထိပ်ပဲမရှိဘူးနေရာမရှိဘူးအဲ့တော့နေရာချတော့အဲ့နေရာကွင်ပဲထပ်သေးလို့လည်းမရဘူးထပ်သေးလည်းမကောင်းဘူးထပ်ကြည့်လည်းမကောင်းဘူးအဲ့တော့ကဘာကို
ထိုးမယ်ထိုးမယ်ကနေကြတော့အရင်ဆုံးတရားတောင်ဖုံးဆက်လာတယ်ဒီယူဝဗိဒာတွေသိမ့်ပန်တွေစာရေးတဲ့စိုးစိုးအင်္ဂဘူပေါ့နော်သူ့လက်ဆိုင်ပြီးတော့ကဘာကြီးရဲ့အတွင်ပိုင်းတနေရာကိုသိကြတယ်မဟုတ်လားအဲ့ဒါပုံထိုးမှာမဟုတ်လားအလဲဘူပေါ့ကဘာကြီးအလဲဘူဟုတ်အဲ့ပုံတော့ဆွဲပြပါလို့ကျွန်တော်အဲ့လိုပြောတာပန်းပြီးတော့ပေါ့လေသူကဘာလို့ရှာလိုက်တော့ရှိပါတော့ကိုကမသိရသူကဒီယူဝဗိဒာဆရာတော့သူသိတာပေါ့အဲ့တော့အဲ့ပုံလမ်းပေါ့အဲ့ကဘာကြီးရဲ့ဘဟုပဲတဲ့အားလုံးကတညတညနဲ့တတ်မှတ်ထားတယ်အဲ့ကဘာကြီးရဲ့ဘဟုပေါ့နော်အဲ့မှာကျွန်တော်ဆက်တော့ဘယ်စလုံးထဲမှာလဲပေါ့နော်ဟိုကဘာကြီးရဲ့အလဲဘုံမှာရှိတဲ့လူတယောက်ဒါမှမဟုတ်အရာတစ်ခုတော့နာသာပြုတ်တယ်ကျွန်တော်ဒီမှာကဗျာလို့ထဲမလားဒါမှမဟုတ်စူပါမန်လိုမျိုးအက်စ်လို့ထဲမလားကိုကူနောက်တော့ကျွန်တော်ဂျီကိုထွက်လိုက်တယ်ပေါ့နော်အကင်းကကိုကူပေါ့အဲ့ကျွန်တော်ထည့်လိုက်တယ်အဲ့တနေရာပေါ့ဘေးချိုင်းနာအတို့ငယ်ငယ်ကအဲ့လိုပေါ်လေဟိုဘာပဲလုပ်လိုက်ဘေးချိုင်းနာတွေပဲဟိုသူဘာပဲတုံတုံတစ်ခုမှမလုပ်ဘူးအဲ့အင်ဂျီပဲဝယ်လိုက်လို့ရှိရင်အဲ့ဘေးချိုင်းနာပဲအဲ့ပစ္စည်းတစ်ခုတုံးလို့ရှိရင်လည်းအဲ့ဘေးချိုင်းနာမှာကျွန်တော်တို့ကပေါ့အတိတ်ပဲနှစ်မျိုးပေါ့လေဘာလို့လဲတစ်ခုမှမလုပ်ခင်ဘူးနောက်ပြီးတော့ဒီတက်ပါပါနဲ့ရပဲပေါ်ပေါ်လောလောရပဲလှည့်ပဲရပဲနောက်ပြီးတော့လှည့်နေမြန်လည်းပြည့်စည်သွားမယ်အဲ့လိုကျွန်တော်ကတခုပြောရှင်ဘေးအီတလီလို့ပြောမယ်အဲဘေး USA လို့ပြောကြမယ်ဒါပေမဲ့ဘေးချိုင်းနာလို့ပြောရမှာရှိဘူးသူတို့ဂုံမယူကြဘူးအဲ့တော့ဟုတ်အဲ့တော့ဒီပါတော့ပြောမယ်ဆိုရှင်အဲ့နိုင်ငံရေးတော့ရင်ကျင်းမှုတွေရောစီးပွားရေးတွေပေါ့အဲ့တော့ဘေးချိုင်းနာဆိုပေမဲ့လို့ဘေးချိုင်းနာမှာပဲအဲ့သူပြည်တော့မှာကြတော့အကောင့်ကဈေးကြီးအဲ့တော့သူတို့တရုတ်ပြည်ရောက်တော့အဲ့တငယ်တယောက်ကအဲ့ဒီဆိုင်ခေါ်သွားပါလေခေါ်သွားတော့ကျွန်တော်ကတော့ editor တို့ revolt တို့အဲ့လိုမျိုးတွေ live တို့ခေါ်သွားမှထင်တာပေါ့အတော့ဟိုအဲ့ပြုတ် brand တခုကိုခေါ်သွားဟာမင်းငါဘာလုပ်ပါလဲဟုတ်မင်းဘာလုပ်မှမလုပ်နဲ့အဲ့ဒီကြီးတော့လေ तू က live က36000 तू က36000ပဲအဲ့တော့ဒီနေရာ data ပေါ့လေကျွန်တော်တို့ဒီမြန်မာရဲ့လူငယ်တွေရဲ့စိတ်ထဲမှာတော့ကျွန်တော် live ပဲရှိမှာပဲအဲ့ဒါမှဝန်ကလာပေါ့လေအပစ်ဂျုံပေါ့ဒါပေမဲ့အဲ့လိုပါဟောပါမဟုတ်ဘူးသူနိုင်ငံနဲ့သူ့အလိုက်မှာ branded တွေရှိနေတယ်မင်းချိုင်းနာတော့သူကအစ်စ်ပဲအဲ့တော့ပြည်တွင်းကမင်းချိုင်းနာပြည်ပေါ့ပူတဲ့မင်းချိုင်းနာကျွန်တော်တို့တေရောတော်တော်လုပ်တဲ့မင်းချိုင်းနာကျွန်တော်တို့အလောင်ပြောင်တဲ့မင်းချိုင်းနာနောက်ပြီးတော့တကယ်လူနေမှုဘဝတွေမှာအဲ့လိုစိတ်ဝင်စီးစင်းတဲ့မင်းချိုင်းနာကျွန်တော်တို့ဘဝတွေကိုအဲ့လိုမျိုးစီးပွားရေးကနိုင်ငံရေးကပုံဖော်နေတဲ့အဲ့မင်းချိုင်းနာအနောက်ဆုံးကျတော့နိုင်ငံရေးဆိုတာလေစီဝါရီတက်ပါပဲဆိုတဲ့စကားမှာဆုံးသွားအဆုံးတော့ပုံလေအဲ့တော့နိုင်ငံရေးပဲဖြစ်ဖြစ်အရင်ကျေးမှုပဲဖြစ်ဖြစ်ဒါကြစီဝါရီတက်ပဲမင်းချိုင်းတာပေါ့နော်အဲ့နောက်ချက်ထပ်ပြောလို့ရတာကအဲ့ဒါမင်းချိုင်းတာကိုလည်းကျွန်တော်တခြားနေရာတော့မထိုးစဉ်းစားလို့ရတယ်မင်းချိုင်းတာကိုလက်ထောက်မှာထိုးလို့ရတယ်ပြန်ပြန်ထားထိုးမှာပိုက်တော့ဒါမှမဟုတ်ကတော်အောင်မှာထိုးပေါ့နော်အဲ့လိုပေါ့လေအဲ့လိုတင်ပါဆိုအတိတ်ပဲတမျိုးပေါ့လေအဲ့လိုမျိုးတတိယလူမျိုးချွတ်ပြောက်ရတယ်ဘာပေါ့နော်မင်းချိုင်းတာပေါ့အဲ့လိုဟုတ်အဲ့လိုပေါ့ဟိုစီစီရလဲပါအလောင်ပြောင်ခြင်းမောစီရလဲပါပုံလေးဟုတ်ဒါစိတ်အပျော်လေးတစ်ခုပါဒီဥစ္စာဘိုင်းမှာမခွဲတဲ့ဟာကြတော့ကျွန်တော်အဲ့ဟိုလုံးတဲ့ကျွန်တော်စိတ်ကူးရှိပြီသားငွေလေးတွေကအဆောက်တော့အင်္ဂလိပ်ကြီးရမလားဒုတ်တက်ဆိုပါလို့အဲ့လိုမထိနေလို့မကင်နေလို့အဲ့လိုမခွဲနေရဒါမှမဟုတ်တော့ဟုတ်ညီမတို့ကအကောင်းဆုံးပဲဘာလို့ရှိရင်မခွဲတဲ့စလုံးအကြီးပေါ့နော်ဟိုဟာဆိုရင်ဒါဖြစ်နေပါအဲ့တော့ဒီဥစ္စာတော်ထိရောက်နေဒီဥစ္စာဒီမခွဲတဲ့ကအဲ့မခွဲတဲ့နောက်မှာပဲအဲ့ဒီစိတ်ကောင်းရပြဘူးရရှိတယ်ဆောင်တော့စိတ်ကြီးတယ်ဒါပါလောက်တာလို့ဆိုတာဟာမျိုးပေါ့နော်အဲ့တော့တချို့ကရိုးတန်းတွေ့တယ်မသိပါနဲ့ဘလို့တွားတွေ့လဲဆိုတော့မခွဲနဲ့ဆိုတာတကယ်လားပေါ့ဟုတ်တခုဆိုတော့ကလူသားရှင်ရဲ့ခွင့်ပြုချက်တွေကိုယ်ကံရှင်ရဲ့ခွင့်ရည်လိုတာပေါ့ဒါတခါလည်းမြဲမခွဲနဲ့ဆိုတော့ဘာအသေးခံပါလားပေါ့နော်မခွဲရဘူးတော့အဲ့အသေးပဲမဟုတ်ဘူးမခွဲတော့မခွဲနဲ့အချက်ချင်းကိုမခွဲနဲ့ထမင်းကိုမခွဲနဲ့အတူတူပါရဲ့ချစ်ခင်မှုမခွဲနဲ့အဲ့ဒီလိုမျိုးပေါ့လေဘလို့မှမခွဲနဲ့မခွဲနဲ့ဆိုတော့မှဘလောက်ကြောင်သွားလဲဆိုလို့ရှိရင်ဘယ်တရားဝထုတယ်မှာပါတယ်လူတယောက်အဲလိန်နေရှုပ်နေဒါပဲဖြစ်ဖြစ်ပူးနေရဖြစ်ပူးနေရဖြစ်တုံတန်းကျုံနဲ့ကျိုးလို့ပဲထားလိုက်တယ်အဲ့လိုအဲပဲကျိုးနဲ့ကျိုးအဲလိန်နေဘာလို့မှဖြီလို့မရဖြီရင်ထောက်ကလည်းပြတ်ပေါ့အဲ့လိုပဲအဲ့တိုင်းပဲအဲ့လိုမျိုးဘယ်အောင်မှမခွဲနဲ့သူ့လိုလိုဆွေးမြေ့သွားပြီသူ့လိုလိုပြက်စီးသွားပြီကျွန်တော်အယူဆကျွန်တော်ဘလို့မှမခွဲဘူး